တက်40ကျော်လာတဲ့ခါကျတော့အဲ့ဒီယာဒီလေးကကမောက်ကမဖြစ်လာတယ်ယာဒီမလာတော့ဘူးဖြစ်လာသွေးဆုံးတယ်ပေါ့နော်သွေးဆုံးတယ်ဆိုတာကြတော့ကျမတို့မျိုးသမီးတွေကယာဒီစလာတယ်ဆိုရယ်မီနာခီပေါ့အပြိုပေါ်စပြီးဝင်စားရွေးနေရပုံမှန်လဆင်တလားတကားယာဒီလာကြတယ်အဲ့လိုမျိုးယာဒီလာတာကိုလေကိုယ့်ရဲ့ပုံမှန်ကိုနဲ့ရှင်တွဲပြီးတော့ရှိနေတဲ့အလုပ်တစ်ခုအနေနဲ့မှတ်ယူထားကြတယ်ဟုတ်ကဲ့အဲ့လိုအချိန်မှာပဲသူကဒီအသက်40ကျော်လာတဲ့ခါကျတော့အဲ့ဒီယာဒီလေးကကမောက်ကမဖြစ်လာတယ်ယာဒီမလာတော့ဘူးဖြစ်လာတယ်အဲ့ဒီခါမှာကိုယ့်နဲ့အများနဲ့ရှင်တွဲနေတဲ့တခုကဒီတငယ်ချင်းပဲထားပါတော့တငယ်ချင်းလေးကထွက်သွားတော့မယ်ပေါ့ဆိုတော့ခံစားချက်မျိုးဟုတ်ကဲ့ခံစားရတယ်အဲ့ဒါသွေးဆုံးကင်တဲ့ချိန်မှာခံစားရတဲ့ feeling ပေါ့ရုပ်ခန္ဓာကိုယ်မှာကြတော့ဘာတွေဖြစ်လာလဲဆိုတဲ့ခါကြတော့လူတွေကပူလိုက်အေးလိုက်ဖြစ်လာတယ်နောက်ပြီးတော့ကချွေးထွက်လွယ်လာတယ်နောက်ပြီးဝမ်းနေတယ်စိတ်သက်ကြတယ်ကိုယ့်ရဲ့အိမ်တော်ဘက်ဒါမှမဟုတ်ကိုယ့်မိသားစုကိုသူကအပြစ်တင်မြင်လာတယ်ဝမ်းနေပြီးတော့သူပျော်ပြီးငိုတာမျိုးတွေရှိတယ်အဲ့ဒီလူတွေကိုပဲသူအဲဒေါသတွေထွက်ပြီးတော့မှပျော်ဆိုနေရတယ်ရှိလာတယ်ဒါမျိုးတွေကသူ့ရဲ့စိတ်နဲ့ပတ်သက်တဲ့ခံစားမှုတွေခန္ဓာကိုယ်မှာကြတော့ခုနကကျမပြောသူပေါ့နော်အများတန်းကိုယ်နဲ့အတူရှိရတဲ့တငယ်ချင်းလေးထွက်ခွာသွားတဲ့အတွက်ကြောင့်ဝမ်းနဲ့ခံစားချက်လေးကိုလည်းခံစားရတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့စိတ်တွေအပြောင်းလဲတွေရမ်းမြန်လာတယ်ခန္ဓာကိုယ်မှာကြတော့ယာတိသွေးရက်သွားတယ်မမှန်တာတွေဖြစ်လာတဲ့အခါကျတော့သူကဒီကျမတို့ရဲ့မိမဟော်မုန်းတွေလည်းအားနည်းသွားတဲ့အခါကျတော့အဲမျိုးသားနဲ့ဆိုလည်းအတူရှိရတာစိတ်မပျော်တော့ဘူးအဲဒီလိုခံစားချက်လေးတွေတိလာပြီးဖြစ်လာပြီးဆိုလို့ရှိရင်ဒါငါသွေးဆုံးနေပြီးဒါမျိုးသိရတယ်။နောက်ပြီးတော့ကျမတို့ရဲ့ဒီအရှိတောင်အရှာမှာရှိတဲ့မျိုးသမီးတွေဟာဆိုလို့ရှိရင်ပုံမှန်အားဖြင့်42နှစ်နဲ့45နှစ်ကြားမှာသွေးဆုံးနေဆိုပြီးတော့သူတေသနာဒီမှာတွေ့ရှိထားတယ်။အဲ့ဒီရဲ့ရှေ့နှစ်နှစ်လောက်ဆောပြီးတော့ဒီသွေးဆုံးကင်တဲ့လက္ခဏာလေးတွေကိုခံစားရတတ်ပါတယ်။တချို့သောမျိုးသမီးတွေတော့ရှိအသက်50နာဝင်းကျင်တိယာတိလာနေကြရယ်ပေါ့နော်အဲအဲ့လိုမျိုးဆိုလို့ရှင်လဲဆံမမှားကျင်တာတော့မပေါ်စပါနဲ့ကိုယာတိလာနေတိုင်းမကောင်းပါဘူးယာတိအဲ့လိုမျိုးကြီးရပါပေါ့နော်ကိုရဲ့ရရမဲ့ချိန်မှာမရဘဲနဲ့ရှည်ပြီးလာနေရယ်ဆိုလို့ရှင်လဲပဲဆရာမကိုပြတာပါအိုဂျီနဲ့တိုင်မြင်ပါလို့ကျွန်မပြောလို့ပါတယ်ကျွန်မတို့ရဲ့ဒီတောက်အိမ်မှာဟိုးကျွန်မတို့မွေးကနေအမေကအမွေပေးလိုက်တယ်ပေါ့နော်ဒီတောက်ဥလေးတွေအမွေပေးလိုက်တာရှိတယ်ဥမာထားပါတော့ဒီဥမာ9တန်းအဲ့လိုမျိုးပေးလိုက်တယ်ဆိုလို့ရှိရင်ဒီတောက်လေးကတလမှာဒီတောက်ကျွေတဲ့ဟာသူကပုံမှန်ယာဒီကျွေရင်းနဲ့ရှိရကျမတို့ရဲ့အမွေပစ္စည်းလေးတစ်ပြည်းနေသွားတယ်ပေါ့အဲ့လိုမျိုးဖြစ်တယ်အဲ့လိုမျိုးဖြစ်တဲ့အခါကျတော့သူကတချို့တော့မျိုးသမီးတွေမှာငကိုနဲ့ကဒီ ovarian reserve ဆိုတဲ့ဒီကတော့တောက်ပမာဏလေးငကိုနဲ့ကနည်းတဲ့သူတွေမှာဆိုလို့ရှိရင်စောစောသွေးဆုံးလွယ်တယ်တချို့တော့မျိုးသမီးတွေမှာကျတော့တို့အကြောင်းအရာတစ်ခုခုဒါမှမဟုတ်စိတ်ဖိစူးမှုအဲ့လိုအကြောင်းအရာတစ်ခုခုရှိတဲ့အတွက်ကြောင့်စောစီးစွာသွေးဆုံးသွားတဲ့သူတွေရှိတယ်အဲ့ဒါကြာ premature ovarian failure ဖြစ်တာပေါ့အဲ့လိုမျိုးသမီးတွေကကြာတကယ်သွေးဆုံးသွားပြီလားဆိုတော့ကျမတို့ဟော်မုန်းတွေစစ်ဆေးလို့ရတယ်အထရဆောင်းတွေရကြည့်လို့ရတယ်အဲ့လိုမျိုးတကယ်သွေးဆုံးသွားပြီဟော်မုန်းတွေနည်းသွားပြီဆိုလို့ရှိရင်လည်းပဲပြန်ပြီးတော့ပုံမှန်ဖြစ်အောင်ကျမတို့ပြန်ပြီးစူးစမ်းလို့ရပါတယ်အိုဂျီနဲ့တေချာတိုင်းမင်းမှာဆွေးနွေးပါဒီမှာကြော ovarian failure ဆိုတာကုလို့မရတဲ့ယောဂမဟုတ်ပါဘူးကုလို့ရပါတယ်ဆိုတော့မာကကြံပြီးလို့ပါရှင်သွေးဆုံးတဲ့လက္ခဏာမှာအဲ့ဒီအပြင်ကိုဘယ်လိုဟာလေးနေရမြန်ပုံလဲတည်နိုင်ပါတယ်လဲဘယ်လိုများဟိုဆောက်ရှောက်ကာကွယ်ရမလဲပေါ့အဲ့ဒါလေးလည်းသိချင်ပါတယ်သူကသွေးဆုံးသွားပြီဆိုလို့ရှင်ကျမတို့မျိုးသမီးတွေကဟိုးငငယ်လေးနဲ့ကဒီအပြိုပေါ်စဝင်ပြီဆိုတာနဲ့ကျမတို့ estrogen hormone တွေပေါ့နော်တင်ရထွက်တဲ့ hormone လေးတွေဟာကျမတို့ရဲ့စိတ်ခံစားမှုတွေလန်းဆန်းတကြွစီဖို့ခန္ဓာကိုယ်နှုတ်ပြလက်ဆက်စီဖို့အဲဒါမျိုးတွေကိုပေါ့နော်အထောက်အကူပေးနေတဲ့ hormone လေးတွေကိုအများအားဖြင့်ဆင်ထွက်နေတယ်အဲ့တော့သွေးဆုံးမီဆိုတဲ့အခါကျတော့အဲ့ hormone လေးတွေတဖြည်းဖြည်းညော့နေလာတဲ့အခါကျတော့ငိုရှိနေတာ hormone level မှာမရှိတော့တဲ့အခါကျတော့စိတ်ဓာတ်တွေကျတာတွေအားငယ်တာတွေဝမ်းနည်းတာတွေကိုယ်ရည်ကိုယ်သေးခြောက်တွေ့တာတွေနော်အဲ့လိုမျိုးတွေဖြစ်လာတယ်အဲ့လိုလက္ခဏာလေးတွေခံစားလာပြီဆိုလို့ရှိရင်ကျမတို့ OG တွေနဲ့တိုင်ပင်မှာဆွေးနွေးပါလိုအပ်တဲ့ဆေးဝါးတွေတောက်သုံးမှာဘယ်လိုနေထိုင်ရမယ်ဘယ်လိုပြုမှုရမယ်ဆိုတာတွေကိုဘယ်လိုလေ့ကျင့်ကောင်းတွေရှိတယ်ပေါ့နော်အဲ့ဒါတွေကိုဘယ်လိုလုပ်ရမယ်ဆိုတာတွေကိုတခြားတိုင်ပင်ဆွေးနွေးပြီးတော့မှကိုယ့်ရဲ့ဒီယာတိသွေးဆုံးနာရဲ့လက္ခဏာတွေခံစားရတယ်ကိုအသက်တာဆုံးရောပါတော့ကုညီလို့ရပါတယ်ကာကွယ်လို့ရပါတယ်သ
Tuisong tua ni solusinya, maru kena kuma di estrogen level pon, hormone level jatuh ada kama solusinya, tuah. อายุปวายโยกาลีอายุปวายลายทำอยู่ในพิจารณาเลยแล้วอยู่ในไม่พิจารณาสูตรเช่นจำเราอายุเนี่ยประเทศเดียวเนาะที่อาพีซีอาซาตาวดีเนี่ยนิทานอะไรนับอยู่ลิจิงเงินนิโยกาลีทำอยู่บ่เนาะแล้วอยู่ลิจิงเงินนิลูลุยาเลยดูว่าจะพิเศษอาซีตาลุยาเลยซาตาวดีปุ่มมันซาเปลุยาเลยที่อายุเนี่ยประเทศเดียวเนาะอายุอาพีซีเลยบ่ทำอยู่เลยลูกเมย์นับอยู่อุจเนติชาติมีบีโอโกเย แกเซียนเลเวอรี่เนาะดีไวท์ดามินดีทรีเลเวอรี่ทำอยู่ในบ้านพงเดนสตีบ่เนาะทำอยู่ในเซซีบีออกมาหรือว่าจะพิเศษดีหูต้องสวยเป็นเมสโลชินที่อยู่ป่านเนี่ยประเทศเดียวจะแสดงบ่เนาะทำอยู่กับวันไหนมาเปล่าตัวส่งไก่เนี่ยที่อยู่กับวินาคันซาร์ครับรู้จักต่างอันนี้ไทยอันนี้อุมาจะมาอยู่บลูไลซ์อันนี้คาเฟสเกอร์มันจะบ่เนาะโอ้ตัดต่างบลูมีอากุกุกุสังเสวามเลยอะไรเลยเชล่ามาจบยาบีว่าเอาเชียวแก่ปะ แต่ตัวส่งเนี่ยสุราจารอปุ่มมาเป็นสูตรเช่นแต่เลเซอร์เจาะลายบ่แต่เจาะเลเซอร์เจาะลายเนี่ยมีอุตมีเรื่องมาที่ตัวส่งน้องเมย์ตัวส่งจินเนลขนาดนี้ทำอยู่ในคันซาลายเอ้ยนี่ดูเว้ยแต่เลเซอร์เจาะลายเป็นสูตรเช่นทำมาเรื่องดีเมดิเกตซิสต์บ่ไปดูเรื่องซีจูเรื่องลงโยกาลีอะไรเว้ยน่าว่าลงเจนี่ทำอยู่ในประเทศเจาะลายอะไรสัตว์เว้ยบ่เนาะน่าสัตว์เว้ยโยกาลีปลาลาย ไอ้ลูกจ้าโอ้ใช่ไหมลูกบาลูตินเลยสุรากาจ้าโอ้กูยังเมดิเกตซิสต์ที่จะดีตัวดูเรื่องซีจูเรื่องลงโยกาลีชิลาไอ้ทำอยู่เลยกูต้องทำเต็มเลยแล้วอาบิงกูตัวส่งหนังเนี่ยประเทศเซวาลีอยู่เลยเว้ยลูกอะไรกูต้องต้องทำเต็มเลยแล้วกูยังโยกาลีกูทำเองที่ตัวส่งไก่เนี่ยเอาเลยเว้ยมาคันซาเอาเดชะไทม์มีส่วนในปีโอจีเนี่ยเดชะไทม์มีส่วนในปีโอกูต้องทำเองสุรุ่งเชน จะมาดูที่อัตตาเจ้าโอ้ตัวส่งหน้าโอ้พิเศษเลยก็ยังเวทนาเรื่องการสามุริโอแต่ตามมาพิบัติดิลุมโยตัวส่งเนี่ยเข้ามาสูรุ่งเชนฟิสิกส์แมนเดอร์โอซาซาเยียวบุลูทิงทิงสาวชาวอเมริกนั่นก็ค่ะโอซีว้าวเลยบุลูตาวอเมริกาโกงลงเจนยันบีเรตเจ้าโอมาโอซีฟันลีเรียนิโปรมีอายุที่สุดจะมาเลยโอเคจะมาเช่น Zifam, caring for well-being.